အလုံးမဲ့မင်္ဂလာပါခင်ဗျဒီကပီမြန်မာဈေးမှာပြန်လည်ကြိုဆိုလိုက်ပါရစေဗီဒီယို final လေးလည်းမတင်ဖြစ်တာတော့ကြပြီအကျော်ဒီနေ့ share လုပ်ပေးခြင်းနဲ့အကြောင်းအရာတော့ဒီကြောက်သလုံးကိုကျွန်တော်တို့ရောင်းလိုက်တဲ့ဈေးနှုန်းကိုပဲကျွန်တော်အဓိကထားပြီးတော့ပြပြပေးခြင်းနဲ့ပေါ့ဒါတော့ရောင်းပြီးတဲ့အချိန်မှာပဲကျွန်တော်အသံဖိုင်ဟိုနောက်ခံစကားပြောနေတဲ့တော့ကြောက်သေးသေးချာလေးတော့မရိုက်ပြလိုက်ရဘူးအခုမြင်နေရတာတော့ကျွန်တော်ကန်ဂျင်လို့ခေါ်တော့ပေါ့တရုတ်လိုအထည်လုံးစိမ့်ပေါ့နော်ဆိုဝိတ်ကတော့နေတသမနှစ်ကုန်ချိန်မိမိ၃ကုန်ချိန်လောက်ဖြစ်မယ်ပေါ့ကျွန်တော်ကွန်ထားတော့တွေးရမယ်ဖောက်ထားတော့တွေးရမယ်မော်ကဘယ်မော်လဲဆိုတော့ဟိုကျွန်တော်လိုက်ကြည့်လို့မရဘူးမရဘူးဆိုတာဟိုအခွန်ချွတ်ထားတဲ့အခါလေအဲ့ဒါမို့လို့မော်တည်တည်ချာလေးကိုကြည့်လို့မရဘူးဖြစ်နေတယ်ဟိုရောင်းစရာတော့ဘယ်လောက်လဲဆိုတော့မနေ့ကပေးတဲ့ဈေးကတရုတ်ငွေ1000ပေါ့နော်မြန်မာငွေ390ပေါ့အပိုင်ရှင်ကိုဖုံးဆက်ပေးတယ်ပိုင်ရှင်ကဈေးအရန်နဲတယ်အဒီနေ့ကျွန်တော်ညဝိုင်းမှာ3000နေစပေးတယ်3000 3000ခွဲအထိပေးခဲ့တယ်ပေါ့မြန်မာငွေနဲ့ဆိုရင်150ကျော်ကျော်လေးဖြစ်တယ်ပေါ့ဒီဗီဒီယိုဖိုင်ကိုကြည့်နေတဲ့ကျွန်တော်မိတ်ဆွေတွေရဲ့အမြင်လေးကိုကျွန်တော် comment မှာမှန်းပေးခဲ့ဖို့အတွက်မေတ္တာရခံပါစေမြန်မာနိုင်ငံဖားကန့်လို့နေရာမှာမန္တလေးလို့နေရာမှာဆိုရင်ဘလောက်လောက်နဲ့ဝယ်လို့ရမလဲဆိုတော့တယောက်အမြင်တယောက်ဖက်လဲသွားဖို့အတွက်မေတ္တာရခံပါစေဘိုင်ဘိုင်